ဆာလံချံခန်းကြီး3အငယ်1မှ8ဒါဝိဒ်သည်တားတော်အဘရှလုံရှေ့မှပြေးသောအခါဆက်ဆိုသောဆာလံအိုထာဝရဖျားအကျွန်ုပ်ဤရန်သူတို့သည်အလွန်တိုးပွား၍အကျွန်ုပ်တစ်ဖက်၌ထသောသူတို့သည်များကြပါ၏သူသည်ဖျားသခင်ကိုအမိပြု၍ချမ်းသာမရဟုအကျွန်ုပ်ကိုရီဆောင်၍ပြောသောသူအများရှိကြပါ၏သို့တော်လည်းအိုထာဝရဖျားကိုရိုဒီအကျွန်ုပ်ဤအကွယ်ကာဖြစ်တော်မူ၏အကျွန်ုပ်ဤဘုံလည်းဖြစ်တော်မူ၏အကျွန်ုပ်ဤဥကောင်းကိုခြိကြွသောသူလည်းဖြစ်တော်မူ၏ငါသည်ထာဝရဖျားထံသို့အတန်ကိုလွှင့်၍အော်ဟစ်သောအခါတန်ရှင်းသောတောင်တော်ပေါ်မှနားထောင်တော်မူ၏ထာဝရဖျားသည်ငါကိုမဆတော်မူသောကြောင့်ငါသည်အိပ်၍ပျော်ရှင်းခွင့်နှင့်နိုးချင်းအခွင့်ရှိ၏ငါကိုရံပက်ပြု၍ဝန်းရံသောသူအထောင်တောင်းကိုငါမကြောက်ဘဲနေမည်အိုထာဝရဖျားထားတော်မူပါအကျွန်ုပ်၏ဖျားသခင်အကျွန်ုပ်ကိုကယ်မတော်မူပါကိုရိုဒီအကျွန်ုပ်၏ရံသူတို့၏ပါရုပ်ကိုရိုက်၍မတရားသောသူတို့၏သွားကိုချိုးတော်မူ၏ထာဝရဖျား၏ကျေးဇူးတော်ကြောင့်ချမ်းသာရပါ၏ပေးတော်မူသောကောင်းချီးမင်္ဂလာသည်ကိုယ်တော်ဤလူစုအပေါ်သို့တည့်ရောက်ပါစေတော်